ကျွန်တော်မျိုးဝင်ချက်အစီအစဉ်ကနေကြည့်လဲကျေးဇူးပါတယ်ရန်ကုန်မျိုးဝင်ချက်အစီအစဉ်ကတော့ရန်ကုန်မြို့ရဲ့မှာကျင်းပပြုလုပ်နေတဲ့ပွဲခန်းနာတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေဖို့အတွက်ရှိုက်ကူတင်ဆက်ပေးသွားမှာပါအခုကဖက်ရှင်ကြောင့်ရုံချီးမှုရှိတယ်လို့မျိုးပဲကိုကိုဖက်ရှင်ကြောင့်လည်းရုံချီးမှုမဲစေပါတယ်ဒါကြောင့်မို့ဒီနေ့မှာဆိုရင်ကဖက်ရှင်ဆိုင်တဲ့ပတ်သက်တ
K Fashion and Fabrics House Fashion Sign ကိုတော့ခင်ဆန်နာမည်ဒီဇိုင်နာမတ်ပုတ် Signature အဖွဲ့ရုံးမှပူးပေါင်းပြီးဖွင့်လှစ်ခဲ့တာဖြစ်တယ်လို့သိရပါတယ် Fashion Sign နဲ့ပတ်သက်ပြီးညှိနှိုင်းဆောင်ရွက်ရတဲ့အပိုင်းတွေရှိသလိုတာဝန်များမှလည်းခွဲယူပြီးတော့အကောင်းဆုံးဖြစ်အောင်အကောင့်ထဲပေါ်ဆောင်ရွက်နေတာလည်းဖြစ်ပါတယ်ရှင် K Fashion and Fabrics House Fashion Sign မှာတော့အဖွဲ့ဝင်အနေနဲ့ပါဝင်ဆောင်ရွက်ပြီးမြန်မာအမျိုးသမီးများအတွက်လူဒန်းစာမရွေအလွာမရွေလာပါတတစွာမြမဝစ်စုံများကိုဝစ်ဆင်နိုင်မှုအတွက်ရည်ရွယ်ထားတာဖြစ်ပါတယ်ဆိုတော့မအီခိုင်ကလည်းအခုလိုပဲမြင်မြန်ဖြစ်ခဲ့ပါတယ်ရှင်မမင်းလာပါရှင်လာပါမြမလေးဟုတ်ဟုတ်ကဲ့ပါ market fashion ဆိုင်ကိုခုလိုမျိုးအောင်မြင်ပေါ့နော်ဖွင့်လေးပို့အတွက်စီစဉ်ပြခဲ့တဲ့အပိုင်းလေးပြပြပါပါရှင်ဟုတ်ကဲ့ဟိုအမတို့ဒီစိုင်ဖွင့်ကျင်တာတော့ပေါ့နော်အဲ့လိုစိုင်ဖွင့်မှုဟိုစပြီးတော့ဟိုလိုဖွင့်ကျင်တာတော့ပြီးခဲ့တဲ့နှစ်နှစ်လောက်ထဲရပါအမတို့လေဒါပေမဲ့ဒီဟိုဒီဖွင့်ပြဖို့ပစ္စည်းတွေစုရရင်တော့တငယ်ချင်းတွေပေါ့နော်ဒီစိတ်တူကိုယ်တူပေါ့တငယ်ချင်းတွေပေါင်းပြီးတော့ဒါလေးကိုဖွင့်ပြတာပါညီမလေးဟိုဖွင့်ကျင်တွေကတော့လွန်ခဲ့တော့နှစ်နှစ်တည်းရပဲအဲ့ဒါအခုမှအကောင့်ထဲပေါ်ပြတာပေါ့နော်ညီမလေးဟုတ်ဟုတ်စိတ်တူကိုယ်တူတငယ်ချင်းတွေပေါင်းပြီးတော့ဖွင့်ပြတာပါရှင်ဟုတ်ဟုတ်ကဲ့ပါအမအခုဆိုရင် fashion sign တွေအများကြီးပေါ်ပေါက်လာပြီဒီလိုမျိုးပေါ့နော်ပေါ်ပေါက်လာတဲ့ fashion sign တွေကိုဘယ်လို quality မျိုးတွေဘယ်လို service မျိုးတွေနဲ့ထိုးဖောက်ဖို့အတွက်အမတို့စီစဉ်ထားလဲဆိုတဲ့အပိုင်းလေးပြပြပြပါအောင်ရှင်ဟုတ်ကဲ့ fashion sign တွေလည်းအများကြီးပါပဲအခုအမတို့ကတော့လေဒီမှာတော့ဟိုပစ္စည်းစမ်းလေးတွေပေါ့နော်နောက်ပြီးဒါ fashion ကိုနှစ်သက်တဲ့ဟိုမိတ်ဆွေတကယ်ချင်းများအတွက်ကိုပစ္စည်းဟိုပစ္စည်းစမ်းလေးတွေလည်းပါမယ်နောက်တစ်ခါဇာဆိုအခုဇာလည်းအဝတ်များကြတော့ဇာဆိုလည်းဇာမျိုးစုံပါမယ်နောက်ကနောက်အခုအမတို့မိတ်ဆက်ပေးခြင်းနဲ့ brocade design မျိုးစုံပါမယ်ပေါ့နော်အဲ့ဒါမျိုးလေးတွေတော့အမတို့လောက်ထားပါတယ်ရှင်ဟုတ်check ကလေးတွေလည်းအမတို့ design အစမ်းလေးတွေလုပ်ထားပါတယ်ညီမလေးဟုတ်အဓိကကတော့လေဟိုအမတို့ဒီဟိုစိုင်လုပ်ဖြစ်တဲ့နေရာမှာဟိုဒီ fashion line နဲ့ပတ်သက်ပြီးနားလည်တကြွနဲ့ဟို designer အမတွေလည်းပါတယ်နောက်ခါဒီပစ္စည်းဝယ်တဲ့ခါမှာလည်းအမတို့ဒီ quality ကိုဟို give site ပါတယ်အမတို့အားလုံးလေ give site တဲ့ခါကျတော့အားလုံးလည်းဒီပစ္စည်းဝယ်မယ်ဆိုလို့ရှင်အားလုံးနှိမ့်နိုင်ပြီးတော့နောက်ခါဒီအမတို့ရဲ့ supplier တွေနဲ့လည်းအမတို့တိကျ quality ကို check လုပ်ပြီးတော့ပေါ့နော်အဲ့ဒါမျိုးဝယ်တာဖြစ်တဲ့အတွက်ပစ္စည်း quality ကတော့အမတို့ဟိုဒီဘက်မှာတော့ရင်ရှင်ထိန်းသိမ်းထားဖို့အမတို့တိကျလုပ်ထားပါတယ်ညီမလေးဟုတ်အခုဒီဟိုဒီနေ့ပေါ့နော်ဒီနေ့ဟိုဖိတ်ကြားထားတဲ့ဧည့်သည်တွေအတွက်ကိုအမတို့ကဟို special discount လည်းပေးဖို့ရည်ရွယ်ထားပါတယ်ပြီးတော့အမတို့ cash coupon တွေလည်းလက်ဆောင်ပေါ့မြေတားလက်ဆောင်ပြန်ပေးဖို့ရည်ရွယ်ထားပါတယ်ညီမလေးဟုတ်ဟို fashion ကတော့လူတိုင်းအတွက်အရေးပါတယ်ပေါ့နော်ဟိုဘသူမဆိုးဟိုလူတိုင်းမှာသူ့ fashion သူ့ရဲ့ဟို fashion ဆိုတာသူကြိုက်တဲ့နှစ်သက်တဲ့ပုံစံမျိုးဆိုတာရှိရပေါ့အဲ့တော့ဒီလို fashion ဖြစ်ဖို့အတွက်ကြတော့အမတို့ကဒီလူတွေအတွက်ကိုအမတို့ကအကောင်းဆုံးပေါ့နော်ဟိုသူတို့စန္ဒာနဲ့ကိုက်ကြည့်မဲ့ဟိုဒီပစ္စည်းမျိုးတွေဒီလို fabric မျိုးတွေကိုရှာနိုင်အောင်လို့အမတို့ဘက်ကလည်းပြောပေါ့နော်ဒါအများကြီးဟိုပံ့ပိုးပေးနိုင်အောင်ဆွဲရွေးချက်နဲ့အမတို့ကဒါကိုဟိုလောက်ထားတာပါဖွင့်ထားတာပါရှင်ဟုတ်ဟုတ်အမတို့ကတော့အခုဒါပထမဆုံးစဖွင့်လာဆိုတော့လေဟိုတတ်နိုင်တဲ့များတော့ပစ္စည်းတွေအကုန်လုံးအမတို့ကဟိုဟိုမိတ်ဆက်ပေးနိုင်အောင်ရည်ရွယ်ပါတော့ဒါပေမဲ့တချို့ပစ္စည်းလေးတွေဆိုနည်းနည်းလေးကြန့်ကြာသွားတဲ့အတွက်မရောက်တာမျိုးလေးတွေလည်းရှိတယ်ပေါ့နော်ဆိုတော့ဟိုနောက်ပိုင်းတော့ဒီထက်ပုံပြီးများတဲ့ဒီဇိုင်းတွေဒီထက်ပုံပြီးများတဲ့ပစ္စည်းတွေနဲ့ဟိုမိတ်ဆက်ပေးဖို့ရည်ရွယ်ထားပါတယ်နောက်အမတို့ဒီဟို grand opening တစ်ခုလုပ်ဖို့ရည်ရွယ်ထားပါတယ်အဲဒီဇိုင်းဒီထက်များတဲ့ဒီဇိုင်းနဲ့ဒီထက်များတဲ့ဟို fashion ပေါ့နော် fashion design တွေကိုဧည့်သည်တွေပေးနိုင်မယ်လို့ရည်ရွယ်ပါတယ်ရှင်ညီမလေးဟုတ်ဟုတ်ကဲ့ပါအခုလိုမျိုးဖြည့်ကြပေးသွားတဲ့အတွက်အမတီဖိုမှကျေးဇူးအထူးပဲတင်ရှိပါရရှင်ဟုတ်ကဲ့အမတို့ K Fashion ဇိုင်းအနေနဲ့လည်းအမတီဖိုကအခုလိုလာရောက်မြင်မြင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါရရှင်ဇာအမျိုးမျိုးပိုးတဲ့အမျိုးမျိုးကိုထိုင်းအိန္ဒိယဗီယက်နမ်အီတလီပြင်သစ်စင်ကာပူနိုင်ငံတို့မှတင်သွင်းထားတာအပြင်မြန်မာချိန်များရကန်းချိန်လွန်ရကျော်များလည်းရောင်းချသွားမှာဖြစ်တယ်လို့သိရပါတယ်ဒါအပြင်မြန်မာမှာတွေ့ရနေတဲ့ဒီဇိုင်းအစုံကိုလည်းရောင်းချပေးသွားမှာဖြစ်ပါတယ်ကစတမာများအတွက်ဈေးနှုန်းများကိုလည်းလူဒန်းစားမရေးဝတ်ဆင်နိုင်အောင်
6000 จอมา 3,000 จออธิอซาซายังฉะไปดออกมาเวဖြစ်ပါတယ် quality เนี่ยดีไซน์အပိုင်းကိုအလေးနက်ထားပြီးလောက်ကင်သွားมาဖြစ်တယ်လို့ customer များရဲ့လိုအပ်ချက်များကိုလည်းဖြည့်ဆည်းပေးသွားมาဖြစ်ပြီးအကောင်းဆုံးဖြစ်အောင်ရှေ့ဆက်ဆောင်ရွက်သွားมาဖြစ်တယ်လို့သိရပါတယ်ရှင်K fashion ဆိုင်မှာဒီဇိုင်းပိုင်းကိုတာဝန်ယူလုပ်ကိုင်နေတဲ့ဒီဇိုင်နာမတ်ပုတ်ကလည်း fashion နဲ့ပတ်သက်တဲ့အမြင်များကိုအခုလိုပဲပြောပြသွားပါတယ်ရှင်မင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါမှအခုလိုမျိုးမတို့ fashion ပညာရှင်တွေပေါ့နော်လက်တွဲပြီးတော့ဒါစစ်စစ်လုံးလုံးနဲ့ဖွင့်ပြခဲ့ဖို့လည်းပြောပြရပါအောင်ရှင်အဲအမတို့အဓိကပေါ့နော်ဒီဇိုင်းလေးကိုမနဲ့ဒီဝါသနာသူတငယ်ချင်းတွေပေါ့ဖွင့်ပြခဲ့ပါတယ်ဘာဖြစ်လို့လဲဆိုတော့အမတို့ဒီကိုဒီဇိုင်နာတွေရဲ့နောက်ပြီးဒီပွဲတက်တဲ့သူတွေနောက်ဒီ wedding ပေါ့เนาะတို့သမီးတွေအတွက်လိုအပ်ချက်လေးပေါ့လိုအပ်တဲ့ဒီအစာပိုင်းတွေရှိနေတာပေါ့เนาะမတို့ဆိုအရင်တော့လူရင်းမတို့ overseas မှာအမြဲတောတော်ဝင်ရတာပေါ့เนาะဆိုတော့အခုအဲ့ဒုက္ခကနေကင်းအောင်လို့ဆိုပြီးတော့အမကအဲ့ရွေချင်တယ်ပေါ့เนาะပြီးရင်ကိုနိုင်ငံမှာပဲဟိုရေးပေါ်လူရင်းလည်းဝယ်လို့ရမယ်နောက်ပြီးတော့ဒီအမတို့ဒီဇိုင်းပေးထားတဲ့ service လေးကလည်းအမတို့ဒီအချိန်မီးပေါ့ကြိုက်တဲ့အချိန်ပေါ့နော်ညဆိုလည်းညပေါ့ရေးပေါ်လို့တဲ့အချိန်မှာအချိန်မီးဝယ်လို့ရအောင်နောက်သူများဆိုင်နေမှာလည်းမရနိုင်တဲ့အစာလေးတွေပေါ့အစာဆန်းပေါ့နော်အဲအဲ့ဒါမျိုးကြီးလည်းအဓိကထားပြီးတင်သွားမယ်ဆိုတော့အမတို့အဲ့ဒီရွယ်ချက်နဲ့ပေါ့နော်အကုန်လုံးကဒီဇိုင်းလေးကိုရွယ်ပြီးတော့ဖွင့်ပြခဲ့တာပါဟုတ်ကဲ့ပါအမလူတိုင်းကတယောက်နဲ့တယောက်အမြင်ချင်းမတူကြဘူးပေါ့နော်အမတို့လူမျိုးပညာရှင်တွေအခုလူမျိုးစုပေါင်းပြီးလုပ်တဲ့အခါမှာလိုအပ်ချက်တွေကိုပေါ့နော်ဘယ်လိုပုံစံမျိုးအနေနဲ့ညှိနှိုင်းပြီးဆောင်ရွက်ရလဲဆိုတာပြောပြရပါအောင်ရှင်အမတို့ဒီဇိုင်းလေးစောက်ဖွင့်နေတာပေါ့နော်ကိုတောင်ဝင်နဲ့ကိုခွဲထားပေါ့အမဆိုရင်အမဒီ fashion ဘိုင်းဒီဇိုင်းဘိုင်းနဲ့လိုအပ်တဲ့ဟိုဘာလို့အစရည်သွင်းအဆင်ပြေရဲ့ဘယ်လိုအစရည်ဆိုပို့လှရဲပေါ့နော်အဲအဲ့လိုဘိုင်းကိုတောင်ဝင်ယူထားပေါ့နော်နောက်တယောက်ဆိုဒါ marketing ဘိုင်းပေါ့ဆိုတော့ကိုဟာနဲ့ကိုတောင်းပန်ခွဲပြီးတော့မှယူပြီးတော့လှုပ်ဆောင်နေပါတယ်။အဲဒီနှစ်ထဲမှာတော့ဗောနော်မတော့ဒီ fashion ဆိုတဲ့သဘောတရား fashion တပတ်လေတာဗောနော်။ဆိုတော့အခုဒီဘက်မှာတော့မတော့1950လောက်ကဒီဇိုင်းမျိုးတွေပေါ့။အဲ့ဒါအမှဒီဘက်ကအမြင်နဲ့ဗောနော်မတော့ဒီ2015အမြင်နဲ့ပြန်ပြီးတော့ creation ပြန်ဝင်ထားတဲ့ဒီဇိုင်းလေးတွေပေါ့နော်။အဲ့ဒါအမှမတော့ဟိုတုန်းကခေတ်စားတဲ့ဟာတဲ့ဟိုပိုးပြီးစမ်းတဲ့ဟာမျိုးလေးပေါ့အဲပိစဆိုလဲအဲ့ခက်ခက်ခက်စားတဲ့ဒီပိုးတွေဘရိုဂိတ်တွေပဲဒီဘက်အမြင်နဲ့ပူလှပအောင်ပေါ့နော်ပိစရယ်ဆိုလဲဒီဇိုင်းစက်နေနဲ့ထပ်ပြီးတော့ရက်လုပ်ပြီးတော့မှအဲ့ဒါအောင်မှပြန်ပြီးတော့ creation ဝင်ထားတဲ့အဲ့ဒီတော့ဒီဇိုင်းမျိုးပြန်ပြီးမှတို့ပြန်ဖန်တီးကြတာပေါ့ဟုတ်ကဲ့ပါမှခုလိုမျိုးဖြည့်ရှိလက်ရှိနဲ့ဖြည့်ချပေးသွားတဲ့အတွက်အမတီဖိုမကျေးဇူးအထူးပဲတင်ရှိပါရခြင်းအမကလည်းအမတီဖိုကျေးဇူးအထူးပဲတင်ရှိပါတယ်fashion ဆိုင်ဖွင့်ပွဲအခမ်းအနားကိုတော့ဖိတ်ကြားထားတဲ့ဧည့်သည်တော်များမီဒီယာများအနုပညာရှင်များမိတ်ကပ်ပညာရှင်များနဲ့ဒီဇိုင်းပညာရှင်များဆုံဆုံလင်းလင်းတက်ရောက်ခဲ့ကြပါတယ်တက်ရောက်လာကြတဲ့ဧည့်သည်တော်များကလည်း K fashion ဆိုင်သစ်ဖွင့်ပွဲအခမ်းအနားမှာကြိတ်ကြိတ်တိုးဝဲယူအားပေးနေကြတာကိုလည်းတွေ့ရပါတယ် K fashion ဆိုင်အနေနဲ့လည်းဖွင့်ပွဲအခမ်းအနားအထိမ်းအမှန်အနေနဲ့ပိုးတဲ့စားအမျိုးမျိုးအပြင်အသစ်ဝင်လာတဲ့ဒီဇိုင်းများကို special discount များစွာဖြင့်ကူပွန်များကိုပါမြစ်တာလက်ဆောင်အနေနဲ့ပြန်လည်တုံ့ပြန်ပေးအပ်သွားမှာဖြစ်တယ်လို့သိရပါတယ်မင်္ဂလာမင်္ဂလာပါမင်္ဂလာပါမဟုတ်ကဲ့ပါဒီနေ့ K fashion ဆိုင်မှာပေါ့နော်တက်ရောက်ဖြစ်ခဲ့ပုံနဲ့နောက်ပြီးတော့ဒီ K fashion ဆိုင်ရင်ပေါ့ညီမလေးရဲ့အမြင်လေးလည်းပြောပြရပါအောင်ရှင်ဟုတ်ညီမကမိုက်ခေစနာမြင်နေရညီမလိုပဲဖြစ်နေတော့ဆိုတော့ညီမဒီလောကရပြောင်းဝင်လာဒီမှာစိုင်းကိုချစ်တယ်ပါညာလဲအမတို့စီရပဲထုတ်ပြရဆိုတော့အမအလှမ်းပြောတာသူဒီပွဲလေးဖွင့်ပွဲရှိရဆိုတော့အဲ့ဒါလည်းရောက်လာပြီးတော့စိုင်းလေးကတော်တော်ကောင်းတယ်ညီမတော်ဒီနေ့အများကြီးဝယ်ဖြစ်တယ်ညာတော်တော်များတယ်အမညီမဂျေကနှစ်ထဲပိုးယုံနေရောအခုရွေးနေတော့မပြီးသေးဘူးလှလေးတော်တော်များအကျိတ်လေးလည်းဆန်းလည်းဆန်းတယ်အယောင်လေးလည်းဆန်းတယ်ညောက်တက်တဲ့စင်ဆိုင်ဆိုင်ဖွင့်ပွဲနဲ့ညီမကလည်း complication တက်တော့မှာဆိုတော့အဲကွက်တီအမဆိုင်ကနေ complication တော့အကုန်ဝယ်နေတာဟုတ်ဟုတ်ပါမှာ fashion တော့အဲ့လိုတစ်ချိန်နဲ့တစ်ချိန်အဲ့လိုစိတ်ဝင်စားလာခြင်းတိတ်မတူဘူးပေါ့နော်ဒါပေမဲ့အဲ့လိုကိုညီမများတော့အဖြစ်မအမြင်လို့လိုကြိုက်တဲ့ design ဆိုတော့အဲ့လို simple ဖြစ်တာလေးကြိုက်တယ်ညီမအဲ့လိုဟိုဝတ်စားရပါဆိုတော့ဖြောင် design တွေအများကြီးပါတယ်မကြိုက်ဘူးအဲ့လိုစားရပါအဲ့လိုအများကြီးထိုးရတာအဲ့လိုချီပုံစံတွေ design တွေရမ်းပေါ်တာညီမမကြိုက်ဘူးညီမအဲ့လိုရိုးရိုးရှင်းရှင်းအဲ့လိုပုံစံမျိုးလေးကြိုက်တယ်ဂျိတ်ဆိုလည်းအဲ့လို design တွေရှုပ်နေအောင်ပေါ်တာ design အဲ့တကယ်ဗမာဂျိတ်ပြီးပြီးအဲ့လိုအနားလေးမှာအဲ့လိုဒူနာဂျိတ်လေးညီမကိုကြိုက်တယ်ဟုတ်ကဲ့ပါဒီနေ့ရဲ့ K fashion ဆိုင်တော့ပေါ့နော်အမတ်တရားစုမုံကောင်စကားလေးပြောပြပါအောင်ရှင်ဟုတ်
ချစ်မကြီးမခင်ဆန္ဒမင်းတို့ရဲ့ K fashion အမြဲတမ်းအောင်မြင်ပါစေလို့ပရိသတ်များရှင်ဒီကနေ့ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေ K fashion and fabrics house ဆိုင်ဖွင့်ပွဲအခမ်းအနားကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်fashion နဲ့ပတ်သက်တဲ့အကြောင်းအရာများထင်မြင်ချက်များအပြင်2015မှာခေတ်စားလာမယ် fashion နဲ့ပတ်သက်တဲ့ကဏ္ဍများကိုပါတင်ဆက်ပေးခဲ့တာဖြစ်ခဲ့တာကြောင့်ပရိသတ်များအားလုံးကလည်း fashion နဲ့ပတ်သက်တဲ့အမြင်လေးတွေကိုရရှိလိမ့်မယ်လို့ယုံကြည်ပါတယ်ရှင်။ကြည့်ရှုအားပေးနေကြတဲ့ချစ်ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်လို့ပြောကြရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။